ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပိတ်တက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့အမေရဲ့ငရုတ်လေးနဲ့တရုတ်လေးတူတယ်လင်းစာနီဆိုရဲ့တမီလေးမြူလင်းကိုကိုရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပိတ်တက်ကြီးတို့ရဲ့လင်းစာနီဆိုတဲ့မိသမီးကြီးကိုမှတ်မိအောင်မယ်လို့တော့ကျွန်တော်ထင်ပါတယ်စပိရှိရှိမျက်နှာဝိုင်းဝိုင်းနဲ့ချစ်ပိုကောင်းတဲ့သူမဟာအခုဆိုရင်မိသမီးကြီးဖြစ်နေပါပြီငယ်ကသူကားလေးတွေကြည့်ရရင်သူ့ရဲ့အကြည့်တက်လေးကိုသဘောကျပြီးမှတော့အမှန်ပေါ့နော်စကားပြောရင်မကိုတရိုးလေးနဲ့ပြောဆောင်ကောင်းတဲ့သူမကိုခုချိန်ဒီအားပေးနေတဲ့ပြိတ္တတွေလည်းရှိပါသေးတယ်။သူမရဲ့သမီးလေးအားဆိုရင်လည်းဖြူဖြူပွေးပွေးလေးနဲ့အပြိုပေါက်လေးတော့ဖြစ်နေပါပြီနော်။အမေဖြစ်သူကိုအယံဖြစ်ပြီးအမေစီကအချစ်တွေအများကြီးရထားတဲ့သူမဟာသူ့မမေနဲ့တပုံစံနဲ့ပါပဲနော်။မြမဝတ်စုံလေးနဲ့တပုံလေးတွေထည့်ထားခဲ့ပြီးဒီပုံလေးတွေကသူ့မမေငယ်ရုံးနဲ့တော်တော်ကိုတူလို့နေတာပါပဲနော်။ချစ်ပိတ္တကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါရခင်ဗျာကဲဘလော့တော့ချုပ်ဖို့ကောင်းတဲ့အမေတို့သမီးလေးလေးဆိုရင်နော်ကြည့်ပြီးအားပေးတော့ကြပါအောင်နော်